တော့မှကျတော့ဗာအမတရားရှိရဲ့ဆိုအရန်ပြောဖို့ကောင်းတယ်ဘလို့ပြောစရာလဲဆိုတော့ဒါမှာထမင်းနဲ့သူစားကြရတယ်ပြီးတော့ဒါအမဟိုမမမဒါတားရဲ့မမေဦးလို့တဲ့မမတားဆိုရင်ဟိုတချင်းလိုက်နဲ့ထည့်ပေးဖို့ပြောထားပါတယ်ဟုတ်အဲကျောင်းပြန်အဲ့မှာကောင်းမရတဲ့စင်းဆိုရင်ခဏခဏဆယ်ကားတော့ပြန်ရရပါတယ်ဟုတ်အဲ့လားပါလဲဆိုတော့အဲကင်မရာတစ်ခုဖြစ်သွားတယ်ကွာဟုတ်မင်္ဂလာပါဟုတ်တားနေမရတော့ကိုရပါအဲ့ကကြတော့တောက်အမရိုက်ဖို့ခေါ်တာတောက်အမေပြောထားပေါ့ဟုတ်ရိုက်ဖို့ပြီးတော့အဲ့ကရဲ့တုန်းကလည်းအရန်ပြောဖို့ကောင်းတယ်ဟုတ်အရန်အမရှန်ကောဆိုတဲ့သူစားကြတာပေါ့အဲ့ကတောင်းပြန်ရိုက်တဲ့ကားကတော့လွန်ခဲ့နှစ်နှစ်ကရိုက်ပြီလားပါနှစ်နှစ်ကရိုက်ဟုတ်ဟုတ်အဲ့ကိုဗစ်ဖြစ်ပြီးတော့ဒုတိယလိုင်းလောက်မှရိုက်ပြီလားပါအဲ့တော့ကြတော့ရေးတာလာတော့ကြနှစ်လားလောက်ရှိမှထင်တာဟုတ်ပြီးတော့အဲ့မှာရိုက်တော့တော့အဲ့မှာအိမ်ထဲမှာရိုက်ရတာအိမ်ထဲမှာရိုက်ရအစင်းနေရှိတယ်လို့အောက်တူလဲအောက်တူရိုက်ရအစင်းနေရှိပါတယ်အဲ့ဟုတ်ရန်ကုန်မှာပဲဟုတ်တူဝနာဘက်မှာဟုတ်တူဝနာဘက်မှာဟုတ်တားရိုက်တဲ့တနေ့ဆိုရင်တော့တားမွေးနေအိမ်နေရအိမ်နေမှာတားမွေးနေကြတယ်သူခွဲကြတယ်ဟုတ်တားမွေးနေမှာတော့ဟုတ်အဲ့တော့မှကျတော့ဗာအမတရားရှိရဲ့ဆိုအရန်ပြောဖို့ကောင်းတယ်ဘလို့ပြောစရာလဲဆိုတော့ဒါမှာထမင်းနဲ့သူစားကြရတယ်ပြီးတော့ဒါအမဟိုမမဒါရဲ့မမေဦးလို့တဲ့မမဒါဆိုရင်ဟိုတချင်းလိုက်နဲ့ထည့်ပေးဖို့ပြောထားပါတယ်ဟုတ်အဲကျောင်းပြန်အဲ့မှာကောင်းမရတဲ့စင်းဆိုရင်ခဏခဏဆယ်ကားတော့ပြန်ရရပါတယ်ဟုတ်အဲ့လားပါတော့အဲကင်မရာတစ်ခုဖြစ်သွားတယ်ကွာဟုတ်ဒီဖယ်ကူလို့လည်းရတဲ့အခန်းကတော့ရှိပါတယ်ဟုတ်မလွဲအခန်းကြီးလည်းရှိပါတယ်ဟုတ်အဲငွားအခန်းဆိုရင်နည်းနည်းအဲ့လိုနည်းကြောင်ပြောက်ပါပါဘယ်လိုဖြစ်လို့လဲအဲ့ငွားတဲ့အခန်းကြီးကဆရာဘယ်လိုပုံကမှုရှင်လားဘယ်လိုဥစ္စာမျိုးတွေလောက်ရတယ်လို့ရှိတယ်ဟုတ်အဲငိုးချင်တာမှုတွေပါတွင်းရပါတယ်ဟုတ်တခါရရင်မှုတွေဝင်ရတာရှိတယ်ဟုတ်အော်ငိုးချင်တဲ့မှုကဘယ်လိုတွင်းလိုက်တာလဲဒီပုံမှာကြာတော့အဲ့လားမသိဒီတိုင်းကြာပါအဲခါကြရင်တော့ခါကြရင်လည်းစူးစားတယ်ခါကြရင်တော့မဲ့လို့စူးစားကြရမှာမလို့ဘယ်လိုဥစ္စာလေးကိုဒါကကဒီ1 week 1 week လောက်ဆိုရဲဟိုလည်းလို့စစ်ဆောင်ရလိုက်တာလေဟာအဲ့ဇလန်းရဲ့ဟာကိုလေအဲ့လိုတွေးပြီးမှအဲ့လို1 week ဟာအဲ့လိုဟုတ်အဲ့ဒီကားလေးကိုပြခါပါဒါ1 week ဆီကအခိုက်ကျနေစာလေးရေကျော်ပါမယ်အဲ1 week ဆီကအခိုက်တိုင်းတော့မရှိပါဘူးတိတ်ပြီးတော့ဟုတ်အမင်းနဲ့ဖေချာလေးမှာဘလို့လည်းတွေ့ရတယ်ကျွန်တော်ကအဲ့ဒါကစကားရဲ့အမင်းနဲ့ဖေစကားရဲ့မှာအဲ့မျိုးဒါအဲ့မှာအဲ့ကောင်မကနောက်ဘာဖြစ်မလဲဆိုတာပြောလို့တော့မရလားကြည်မတည်မှာပေါ့ဒါအမတ်တရားရတော့အလိုမာလာရှန်းကောစားတာလို့အဲ့လိုသူတို့မမေကတားလို့မာလာရှန်းကောလုပ်ကြွေးရတယ်အဲ့လိုမျိုးလေတော့အမတ်တရားရှိရဲ့အမနေစနာလားဘလို့ပါလို့ကြာတော့အပြင်မှာကလည်းဘလို့ပြောရရှိတယ်ဒါကဘလို့တင်ပြပြရမျိုးလေးရှိတယ်ဟုတ်ဒါကလည်းတမရအိုင်တင်လေးလည်းတင်ပြပေးပါတယ်ဟုတ်ကျွန်တော်စားကြအတူတူပါပဲဟုတ်သူတို့လည်းအပြင်မှာရှင်ပြပြီးတဲ့ခါကြာလို့ရှိရင်ဘလို့ဥစ္စာမျိုးတွေပြောကြဆိုကြတာမျိုးတွေရှိတယ်ဟာတာလို့ပြောတာဟာတာပြောတာလေးပါရှိပါတယ်ဟုတ်ဒါတော့မနက်ပိုင်းရုပ်ရှင်ရိုက်ပြီးညနေပိုင်းအောင်လို့စာပြန်သင်ရတာရောရှိပါတယ်အာဒီအမှုပြန်နဲ့စာဖက်မှာဘလိုမျိုးတွေဒါကဟိုညက်ပြတ်ပြောင်းဘလိုဖြစ်တဲ့ဥစ္စာမျိုးတွေရှိတယ်ဟိုရိုက်နေတဲ့ဇလန်းတို့ရောက်ရှိပါတယ်အဲ့ကားနံပါတ်ကတော့မဟုရပါလဲပါဟုတ်မဟုရပါလဲဟုတ်သူတွေပါမလဲအဲ့ကားမှာကြာတော့ပါကိုကြီးအောင်ကြီးချမ်းရဲ့မိုင်းမမီကိုကိုရဲ့ရောက်ကိုယ်ဟင်းသူရပါပါတယ်။အော်အဲ့ဘလူးကရက်တာမျိုးနဲ့ပုံတည်းမျိုးနဲ့တွေ့ရတယ်။တိုင်းမှာကြတော့ဟိုချုံမောင်ဆိုရဲ့ကွာရီတာနဲ့ထပ်တွေ့ရမှာပါ။ချုံမောင်ဟုတ်ကွာရီတာကကြတော့ဘလူးပုံတည်းနဲ့တွေ့တယ်နည်းပြောပြရအောင်။ဟိုကအမေမေတ္တာငဲ့တာပေါ့။အမေမေတ္တာငဲ့တာ။အော်အမေမေတ္တာငဲ့တာ။ဟုတ်။အဲ့တော့တော်တော်အရင်တော့ရခဲ့မှုတွေပုံစံနဲ့ဘလူးဘာဆက်မျိုးတွေရှိမလဲ။ဒါမအရင်ရောရတာဒီကားနဲ့ညာလေးကားနည်းနည်းဒရမာနည်းနည်းပြောနည်းလေးနည်းနဲ့တယ်နည်းလေးနဲ့တယ်ပုံစံမျိုးကြီးဟုတ်ဟုတ်မဟုရပလဲဆိုရကလေးနဲ့တယ်ပြောတာဟုတ်လေးနဲ့တယ်ဟုတ်အရင်ကားရင်လည်းတော့ထပ်တိတ်မထူဘူးပေါ့ဟုတ်ဒါရရှိနေကြတဲ့ဒါတွေရောရခင်ရပြီလားဘလို့ဥစ္စာကြီးထပ်ပြောတာကျူးစားရှင်နေတယ်ပေါ့
ဟိုရရှိနေကြိုက်တာလည်းရိုက်ခွင့်ရပါပြီဟုတ်အဲနောက်ထပ်ထပ်ကြည့်တိုးသားဖို့လိုပါသေးတယ်အကောင်းဆုံးကြိုးစားပါမှာပါအဲဒါရိုက်ခဲ့ပြီးရဲ့ character တို့ villain ခန်းတို့အဲ့လို drama ကားလေးရိုက်ခဲ့ဦးပါပါအရိုက်ရင်ဆုံး character ကတော့ villain character ရိုက်ချင်ပါနဲ့ villain ကြောက်ဆိုနေနဲ့အဲ့လိုပရိသတ်တွေရဲ့စိတ်ဝင်စားမှုပိုရတဲ့ character မျိုးဖြစ်လို့ကြိုက်တာပါအဲ့လို character မျိုးသားကြိုက်တာဟုတ်ဟုတ်အဲ့တော့အဲ့လိုကားလေးဉာဏ်ကြည့်ကြည့်လားဟုတ်ကြည့်ဖြစ်ပါတယ်ဟုတ်အဲအနုပညာပတ်သက်လို့ကြတော့ဗာလိလာပြလဲဆိုတော့အဲ့လိုခါရအကြောင်းကြောင်းစာပလဲနေနေအာရော့သွားတာရှိတယ်ဟုတ်အဲ့လိုအနုပညာပဲဖြစ်လို့လို့ဆိုတော့နည်းနည်းအဲ့လိုအာရော့လာရှိပါတယ်အဲ့တော့ဒီနုပညာတို့ဒီခါကျတော့ဒီတစ်ခါလေးအိတ်ထက်ကြတဲ့ဘာတွေပေါ့ဒီကဲဘေးပေါ်မှာဒီတော့ဘယ်လိုမက်ချ်ပေးတာလဲရှိတယ်တသားကဘယ်လိုတသားဗီနီယာလေးမှာလူတွေဗီနီယာလေးတွေကကောင်းတယ်အဲ့လိုမျိုးဥစ္စာလေးတွေကိုဘယ်လိုမက်ချ်ပေးတာမျိုးလေးတွေကိုကြုံရအဲ့အလိုမျိုးပြောပြပါရှိရဟုတ်အလိုမျိုးဒါအတန်ကစကားပြောတာမြန်တယ်ခိုင်းပြီးတော့ဒါအခုအကောင်ကြီးရဆိုအတန်အနေနဲ့ဒါအတန်သားတိုင်းမထိနိုင်သေးဘူးဟုတ်အလိုမျိုးရှိပါတယ်ဟုတ်ဘယ်လိုဒါအတန်သားမထိနိုင်သေးဘူးအတန်ကမထိနိုင်ဟုတ်ပြီးတော့စကားပြောတာမြန်တယ်အခုနောက်ပိုင်းဆိုဒါအတန်ပြီးတော့အတန်အနေနဲ့ကျဲသွားတယ်မဟုတ်ဘယ်လိုပြောမှဆိုအော်အော်ကြီးဖြစ်သွားတယ်အတန်အော်ကြီးဒါမဟုတ်ရပါလဲဆိုတော့စကားလည်းမရဒါအတန်ကိုလေလုံကအနှေးပြောရဆိုတော့လေလောက်လျှောက်ပဲအနှေးပဲပြောနေတာဟုတ်အတန်ကိုထိန်းထားတာအတန်အဲ့တော့အတန်အေးလေးချင်းရပါတော့ဟုတ်ဟုတ်ကိုပါအိမ်မှာမေးလေးချင်းလားအဲ့ဒါအဲ့မှာရိုက်တာတောက်ပင်းတောင်ရိုက်တာဆိုတော့လေအတန်ကိုအဲ့ခန်းထဲမှာကိုပါကိုပြီးတော့အနေပြောင်းအောင်လို့လေးချင်းထားဟုတ်လေးပြောင်းအောင်လို့ဟုတ်အခုကဒီခုကနေစကန်တွေကိုတန်ဒီတိုင်းအိမ်မှာကြည့်ဖြစ်လားအာတစ်ခါရကြည့်ဖြစ်တယ်ခါရမကြည့်ဖြစ်ပါဘူးမကြည့်ဖြစ်တဲ့ပိုင်းတွေကိုကြတော့ဒီဖုန်းတွေကကြည့်ဖြစ်တာမျိုးတွေပါရရှိလားအဲ့လိုမျိုးမရှိကိုပါဟုတ်အိမ်ကအမေတို့ကကြည့်လားအမေတို့ကကြည့်ရနေတိုင်းဟုတ်အဲ့တော့ဘလိုလေးရပြန်ပြောတာဟိုပြောပြတို့လေးရှိခဲ့တာသားပေါ့ပါအဲ့လေလိုရတဲ့အိုင်နေနဲ့ရှိရပြပါအိမ်မှာကြတော့လူလူစုံပြီးတော့ကြည့်ဖြစ်တဲ့ရက်တွေရောရှိတာလူလူစုံပြီးကြည့်ဖြစ်တဲ့ရက်ကရှိပါတယ်တည့်ရက်တည်းလေးတော့ဟုတ်လူလူကြည့်ဖြစ်ကြတယ်အဲ့အမေလို့ကြည့်ရအဖေလို့ကြည့်ရဟုတ်ဒါတခါကျရင်ကြည့်တယ်ဒါလည်းဟုတ်ဟုတ်အဖေကဘာလဲပြောလဲဖေကဘာပြောဖေကဘာမပြောပါဘာမပြောဘာဘာဘာမပြောအမေကတော့ပြောတယ်အမေကအိုင်တိုင်းမိုင်းနေတဲ့လူနဲ့အဲ့လိုပြောပဲ။ဒါကိုဆက်လက်ပြီးအားပေးကြပါ။ဒါလည်းအကောင်းဆုံးကြိုးစားပါမှာပါ။ဒါလိုရတဲ့အပိုင်းရှိနေတဲ့ဒါကိုသိခံပြီးကြည့်ပေးကြပါပြောချင်ပါတယ်။ကျေးဇူးများကြီးပါတယ်။ဟုတ်ကျေးဇူးများကြီးတင်ပါတယ်။